အားလုံးပဲမင်္ဂလာပါခင်ဗျာအခွင့်လန်း TV YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပြောပြပေးမှာကတော့ကလောင်ရှင်ဂျူဂျူရေးသားတဲ့ဘာပလန်မဲ့လှုပ်လှုပ်အောင်မြင်စေမဲ့လှုပ်ဝက်ချက်တစ်ခုဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုမကြည့်ခင်မှာကျွန်တော်ရဲ့အခွင့်လန်း TV YouTube Channel လေးကို Like and Subscribe လေးလုပ်ပေးထားကြဖို့မမေ့ပါနဲ့မိတ်ဆွေတို့လည်းကြုံမှုကြမှာပါအလုပ်တစ်ခုပြီးမြောက်စေဖို့ချမှတ်လိုက်တဲ့ပလန်တွေဟာများသောအားဖြင့်ပြီးမြောက်အောင်မြင်မှုမရှိဘဲဖေးသွားတတ်ကြပါတယ်ရှုပ်ထွေးများပြတဲ့ plan တွေဟာရိုးရှင်းတဲ့ plan တွေထက်အောင်မြင်နိုင်ခြင်းနည်းပါးပြီးဆွဲဆွဲမြဲမြဲလုပ်မိစေဖို့ခက်ခဲတတ်ပါတယ်။ဟိုဟာပဲစလုပ်ရမလို့ဒီဟာပဲစလုပ်ရမလို့နဲ့အချိန်ကုန်သွားစေပြီးလက်တွေမှာတိတိတတ်တာပြီးမြောက်အောင်မြင်မှုမရှိတတ်ကြပါဘူး။တကယ်ကောင်းမွန်တဲ့ plan နဲ့ strategy တွေဟာရိုးရှင်းပါတယ်။ဒါကြောင့်ចောင်းသားတွေအတွက်ပဲဖြစ်ဖြစ်အလုပ်လုပ်နေသူတွေအတွက်ပဲဖြစ်ဖြစ်ဘယ်အရွယ်မဆိုအဆင်ပြေစေတဲ့ရိုးရှင်းတဲ့အချက်လေးတစ်ခုကိုမျှဝေပေးခြင်းပါတယ်။အဲ့ဒါကတော့ကိုယ်ရည်မှန်းထားတဲ့ရည်မှန်းချက်အတွက်တကယ်လှုပ်ဖြစ်မဲ့အရာ၃ခုကိုရွေးထုတ်ဖို့ပဲဖြစ်ပါတယ်။ကိုကကိုရီးယားမှာအလုပ်သွားလုပ်မှာမို့ဘာသာစကားကိုအမြန်လေ့လာနေရတဲ့ဆိုရင်စာတွေပဲထိုင်ကျက်နေရမလား။အရေးပဲကျင့်ရမလား။ကိုရီးယားကပဲထိုင်ကြည့်ပြီးလေ့လာရမလား။ App ကနေပဲလေ့လာရမလား။ YouTube ကနေပဲလေ့လာရမလား။စတဲ့များပြားလာတဲ့အရာတွေကကိုယ့်ကိုရှုပ်ထွေးစေပါတယ်။ဒီနေရာမှာကိုလုပ်နိုင်မဲ့အရာ၃ခုကိုပဲရွေးထုတ်လှုပ်ဆောင်ကြည့်ပါ။မနက်ပိုင်းမှာစာအရေးလေးကျင့်မယ်။နေ့လယ်မှာသင်တန်းတွေကစာတွေကျက်မယ်။ညဘက်မှာရုပ်ရှင်တကားကြည့်ပြီးလေ့လာမယ်စသည်ဖြင့်လှုပ်ဆောင်မယ်ဆိုရင်တကယ်လဲစာလုပ်ဖြစ်သွားပါတယ်။ကိုက productive ဖြစ်တယ်ဆိုရင်တနေ့တာလှုပ်ရမယ်အလုပ်စင်းရင်တပတ်စာအလုပ်စင်းရင်နဲ့အချိန်ဇယားအတွက်ကလန်ဒါတစ်ခုစတဲ့အရာ၃ခုကိုအဓိကလိုအပ်တာဖြစ်ပါတယ်။လေ့ကျင့်ခန်းစက်တိုက်လှုပ်ဖြစ်စေဖို့ဂျင်မှာလှုပ်ရမယ် routine plan ၃ခုဒါမှမဟုတ် detach ၃မျိုးစတာတွေကိုအဓိကရှာဖွေလှုပ်ဆောင်တင်ပါတယ်။ဒီလိုရွေးထုတ်လှုပ်ဆောင်ရင်းနဲ့လအနေငယ်ကြာတဲ့အချိန်မှာအောင်မြင်မှုရသွားပြီဆိုရင်တော့အခြားသောအရာတွေကိုပြောင်းလဲလှုပ်ဆောင်နိုင်ပါတယ်။ကိုလှုပ်ရမယ့်အလုပ်အနည်းများပေါ်မူတည်ပြီးတကယ်ရွေးထုတ်ရမယ့်အရာတွေက၄ခုသို့မဟုတ်၅ခုလည်းဖြစ်နိုင်ပါတယ်။အရေးကြီးတဲ့အချက်ကတော့တကယ်လှုပ်ဖြစ်မဲ့အရာတွေကိုပဲဆွဲထုတ်မိဖို့ပါပဲ။ရိုးရှင်းလွယ်ကူတဲ့ဒီအချက်လေးတွေကိုအသုံးချကြည့်ပါ။သင်အတွက်အောင်မြင်မှုနဲ့အတူအလေးကျင့်ကောင်းနေဆွဲမြဲလာစေမှာသိကြပါတယ်။အခုလိုအဆုံးထိနားထောင်ကြည့်ရှုပေးခဲ့ကြတဲ့အခွင့်လန်း TV ရဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျ။နောက်ထပ်ဗီဒီယိုအသေးသေးလေးတင်တဲ့အခါတွေ့ရှိရအောင်လို့ကျွန်တော်ရဲ့အခွင့်လန်း TV YouTube Channel လေးကို Like and Subscribe လေးလုပ်ပေးထားကြပါအောင်။အားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျ။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်။